ဒီနေ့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 
doing gala. True to mother being a canna night. Hoja ato. Tatu kamatan. Takamatan. They are the nato. Pawana lunga. Lode kama. Kamatan bow miazo. Tamata kamatan bow lazy. She did tear. Tadu kamatan sara, the kuba wimshit. And of manias, Savido, Takamatan, Wamiabo, a chin, a chair. And I go away. Tabido, Shinya. Wamia ato poem, sara. No, Kamatan Taina yet, the Bodiago, the Bapo Luna. Mari ma kamatan thai ne sore atong thong tha di twa chao kamatan so yin thai ya ma ji ve au me ni tat thai ma kamatan lo au me ni tat a lo tbo paw tha wo ya ga kamatan a lo so di ba mano ka sait the ga lo a me a lo phit de so a tadi tha bo di iriya patha lo kho de Idiya bok diva. Layao nida vepsisi. Thai nida vepsisi. Yatha vepsisi. Dwara vepsisi. Layao thai yatwa. Idiya bok diva loma. Kusine kamta ayung dui nivua tikachar. No. Kusine kamta ayung. And I will tadita. Sika loa mapsi. Say, never ท่านอายุด้วยสงนี่อ๋อปะตุก็หลุบไปแล้วซอตัมมาตติโลขอได้ตติเตียหลุบไปแล้วสรุปว่าก็ตติชีเนี่ยนะเนาะกรรมฐานอายุเนี่ยใส่เนี่ยสงมีเนี่ยเอลุโมเวเนี่ยกรรมฐานเนาะถ่ายนี่ได้อายุเนี่ยใส่เนี่ยไม่สงมีวุถ้ากรรมฐานหลุดอ่ะไม่เข้าผู้อะเนาะ เออกรรมฐานอายุเนี่ยใส่เนี่ยซုံးนี่จริงอ่ะอธิกถ่ายนาเว้ยผิดๆยัดนี่ล่ะเว้ยผิดๆตั้วนี่ล่ะเว้ยผิดๆเหลี่ยวนี่ล่ะเว้ยผิดๆที่เหลี่ยวได้ยัดตั้วสุดิอิริยาบถนี้บ่าฮะยุคขณะกูนี่ปิ้วแลไม่ตั้วอ๋อรู้เปี่ยวเปียอะไรอนิจจังทุกข์เว้ยผิดๆถ่ายนี่นี่เนี่ยไม่คันได้หูยัดจิเนี่ยเนี่ยไม่คันได้หู ตั้วจีนี่เนี่ยไม่อยากเลี้ยงจีนี่เนี่ยไม่อยากพระพุทธรูปสูตรดูดีเยอะขนาดกูยิ่งสระแต่คู่เรียถามแม่สูตรชินจ้าชีสับปีรับเช่นนั้นยิ่งสูตรจ้าจะถ่ายเงาไหมจ้าจะตัวนี้เงาไหมจ้าจะมาได้ยังเงาไหมเงาอะไรสักมาขนาดทุกข์ขาดอีกบ่ละนะไปเลยทุกข์ขาดอีกบ่ละเอริทุกข์กู พาเนี่ยเพนี่ดารุสอิริยาบถเนี่ยเพนอิริยาบถเนี่ยเพนนี่ดีด้วยเจ้าดูเรียทุกข์สระไม่ชิวรู้เทียนนี่ได้ทุกข์ชินนี่ทุกข์ชินนี่ดาสระอิริยาบถคู่เรนเนี่ยทาลายทุกข์ปุถุชนละทุกข์สระอาวุธยอดารุสขันยาเข็ดฮัลล่ะขันยาเข็ดแล้วยาวนี่เนี่ยขันยาวนะ ยาวนะขันยาแค่ละเนาะไทยนี่เนี่ยขันยาแค่ละยาจีเนี่ยขันยาแค่ละตัวจีเนี่ยขันยาแค่ละเอริขันยาแค่นี่เลยนี่ท้าวไปทุกข์ทุกข์ทุกข์ขันยาแค่เด็ดนี่ท้าเอร่ากูเสกติขันยากูมาพิจารณาเสกติ
အဲ့ဒီဣရိယာပုတ်ပြောင်းပေးတာဟာဒုက္ခလွတ်မှုနေတာကိုစိတ်ကတည်ငြိမ်မှုမရမှာဖြစ်လို့ပြောင်းပေးနေရတယ်ဣရိယာပုတ်တစ်ခုကနေဣရိယာပုတ်တစ်ခုတည်းနေလဲသွားနိုင်တယ်ပြိုကျသွားနိုင်တယ်ခန္ဓာကိုယ်ကြီးကပျက်စီးသွားတယ်ဒါကြောင့်မို့ပြောင်းလဲလုပ်ပေးတယ်အဲ့တော့ဒီတလေးပါနဲ့ပတ်သက်ပြီးတော့ ရှုပ်ကိုရှုတယ်ကမ္မထာဒါကဝိပဿနာမဟုတ်သေးဘူးတမထာတမထာတရားပဲတမထာဆိုတာတမာရိအောင်လုပ်တာအထုတမာရိထောင်းနေစရာမလိုဘူးစတုတ္တတုဝဝထာနာမြတ်စွာဘုရားကအနည်းအပြောရလေးပြန်ပြောရမယ်ဆိုရင်နော်ဒီဘာဝနာနဲ့ပတ်သက်ပြီးတော့ ယထာတိတံယထာပနိဟိတံဣမမေဝကာယယထာတိတံယထာပနိဟိတံဓာတုသောပစ္စဝကတိရှိနေတဲ့အနေထားနော်လျောင်းနေရင်လျောင်းနေတဲ့အနေထားထိုင်နေရင်ထိုင်နေတဲ့အနေထားယနေရင်ယနေတဲ့အနေထားလမ်းလျှောက်နေရင်လမ်းလျှောက်နေတဲ့အနေထားရှိနေတဲ့အနေထားတိုင်းတလေးပါးကိုဆင်ញံ ကိုခန္ဓာကိုယ်မှာတကယ်ရှိနေတဲ့တဏှိပါကိုဆင်ញံပါဆင်ញံမှုအတွက်တတိဆိုလိုအပ်တယ်အတ္တကိုတရိယအဲ့ဒီဆင်ញံအထုတ်မှုဟာတရားအထုတ်တာပဲလေတရားထုတ်တာတရားထုတ်ဖို့အထုတ်နေတယ်သူနည်းနဲ့သူရှိတာတွေ့ကောင်းတာကြီးပဲလို့ပြောရမယ်အဲ့ဒီဖြစ်ဖြစ်ကိုယ်နဲ့ဆင်ပြေတဲ့နေအထုတ်ဒါကဓာတုမနတိကာရဓာတ်ကိုနှလုံးသွင်းခြင်း ဓာတုကမ္မဌာနဓာတ်ပေါ်မှာအခြေခံပြီးတော့ဓာတ်ကိုအာယုံပြုပြီးတော့ဘာဝနာအလုပ်ကိုလုပ်ခြင်းအဲ့လိုစတုဓာတုဝဝဌာနတဏိဘာကိုပိုင်းခြားဆုံးဖြတ်ခြင်းဒီအမည်တွေမျိုးမျိုးခေါ်တာဒီတစ်ခုတည်းကိုပဲမျိုးမျိုးခေါ်တယ် စတုဓာတုဝဝဌာနလို့လည်းခေါ်တယ် ဓာတုမနတိကာရလို့ခေါ်တယ်အလုံးဟာဒီနိလန်းကိုပဲပြောတာပဲအဲ့တော့မဟာတတိပ္ပဏ္ဏသုတ်ပါမြတ်စွာဘုရားကဣမမေဝကာယံကိုကိုကိုကြီးညွှန်ပြီးတော့ဣမမေဝကာယံဒီကိုကာယရဲ့မှာယထာတိတံယထာပနိဟိတံရှိနေတဲ့အနေထားတိုင်း ဓာတုတော့ပစ္စကတိတတိကြီးပဲတွေးပါအဋ္ဌိအမတ္တမိကာယေငါရဲ့ဟောဒီခန္ဓာကိုယ်ထဲမှာခန္ဓာကိုယ်ဟာပထဝီရှိတယ်အဘောရှိတယ်တေဇောရှိတယ်ဝါယောရှိတယ်အဲ့ဒါကိုထင်ရှားတဲ့စကားနဲ့ပြောရင်အတုံးအခဲတွေရှိတယ်အရည်တွေရှိတယ်အပူငွေတွေရှိတယ်ဒေတွေရှိတယ် ခန္ဓာကိုယ်ရမတာရှိနာကိုယ်ရနေသိနာပဲအဲ့ဒါတွေကိုအပြုအတချို့ကပြောလိုက်မယ်အဲ့ဒါတွေတွေးနေတာပညာတွေမဟုတ်ဘူးလားလို့ဆိုပညာနဲ့ကင်းလို့မရဘူးပဲဟာပဲဖြစ်ဖြစ်နော်ပညာနဲ့ပဲသွားရတဲ့အစားအထုတ်တော့ပညာဆိုတဲ့နေရာမှာတစ်ခုရှိတယ်တချို့ကပရမတ်တန်ပြီးတော့ပရမတ်ဆိုပြီးတော့ပြောတဲ့ဟာတွေရှိတယ်သိပြီးတော့နားမရောက်နဲ့တခါတလေကြာ ယသဗျာဟောတဲ့အတိုင်းခုကပတ်သက်ပြန်ပြောတာเนาะယသဗျာကဘလို့နှလုံးသွင်းရမလို့ဆိုအဋ္ဌိအမတ္တမိကာယေစဉ္ညေဘုံကဟောရိခန္ဓာကိုယ်မှာအဋ္ဌိအမတ္တမိကာယေဟောရိခန္ဓာကိုယ်ကြီးမှာပထဝီဓာတုအဘောဓာတုတေဇောဓာတုဝါယောဓာတု ဒီခန္ဓာကိုယ်ကြီးမှာပထဝီတက်ရှိတယ်အဘောတက်ရှိတယ်တေဇောတက်ရှိတယ်ဝါယောတက်ရှိတယ်ဒီဓာတုဆိုတဲ့စကားလုံးကပါလို့သတ္တဝါမဟုတ်ဘူးအတ္တမဟုတ်ဘူးငါမဟုတ်ဘူးဆိုတာဟုတ်ပြတယ်ဓာတုဆိုတာသဘာဝကိုပြောတယ်နော်ဓာတုဆိုတာသဘာဝကိုပြောတယ်ဒီစကားလုံးကတတ္တဝါကိုရီချက်လုပ်တာတတ္တဝါမဟုတ်ဘူး ဘာလို့ဆိုကိုယ်တခြားလုံးတတ္တဝါလို့ထင်နေတာဒါတတ္တဝါမဟုတ်ဘူးသဘာဝတရားတသက်ပဲဖြစ်တယ်ဆို
ညမလို့ကြတော့အတုံခဲတွေရှိတယ်အရေးတွေရှိတယ်အပူတွေရှိတယ်လေတွေရှိတယ်အဲ့ဒါကိုပဲအပြန်လှန်တွေးနေဘယ်တော့ထီအောင်တွေးရမှာတော့ဆိုရှားဝါတတတင်ညာအန္တရာဒအတိတတဝါဆိုတဲ့အမတင်ညာပျောက်သွားတဲ့ထီအောင်တွေးဒီအယောင်ဥဒ္ဓတခုဆိုတာမရှိတော့လောက်ပျောက်တော့တွေ့ကိုခေါ်နေကြအရာတခုမဟုတ်တော့ဘူးဓာတ်လေးပါပဲထိတက်ကြည့်နေပါဦးပဲစိတ်ထဲမှာမြင်နေအောင်တွေ့ကြည့်တာအားလုံးဟာဓာတ်လေးပါနဲ့ဖွဲ့စည်းထားတာအကြည့်ပဲကောင်းတော့အဲ့ဒါမဲ့ဒီဓာတ်လေးပါကိုတွေ့အဲ့ဒီတွေ့တော့ဆင်ញင်နေခြင်းဒီပင်နေကမ္ဘာထအထုံတာပဲဒါကမ္ဘာထထိုင်မတွေ့ဘူးတခြားတွေ့ရင်ဒါကမ္မထာမဟုတ်တော့ဒါပဲတွေ့ရထိုင်နေရင်လည်းဒါပဲတွေ့မယ်လဲလျောက်နေရင်လည်းဒါပဲတွေ့မယ်သွားနေရင်လည်းဒါပဲတွေ့မယ်ထัจကြည့်ပါပဲเนาะဒါတို့ကမ္မထာရဲ့သဘောကိုယ့်ကိုစဉ်းစားလိုက်အလုံးကိုတပြိုင်နက်သိတာတော့မဟုတ်ဘူးအတုံးခဲလို့တွေ့တဲ့အချိန်မှာဤစရမသိသေးဘူးเนาะအတုံးခဲတို့တွေးတာကတခုအရေးတို့တွေးတာကတခုအာယုံနဲ့တခုနဲ့တခုမတူဘူးသို့တော့ဒီထက်မလွတ်ဘူးထัจကြည့်လေးပါတဲ့ကမလွတ်အောင်ထားတာပထဝီတဆိုတာခန္ဓာကိုယ်မှာအတုံးခဲတွေရှိတယ်ဒါကအတိတခုခန္ဓာကိုယ်ထဲမှာအရေးထက်တွေရှိတယ်ဒါကတခုခန္ဓာကိုယ်ထဲမှာအပူဓာတ်တွေရှိတယ်ဒါတခုခန္ဓာကိုယ်ထဲမှာလေဓာတ်တွေရှိတယ်ဒါတခုဓာတ်ကြီးလေးပါတခုစီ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 အာယုံပြုတ်ပြီးတော့ဆင်းနေတော့တာအာယုံ၄မျိုးဖြစ်သွားတယ်အဲ့ဒါကိုပေါင်းဆက်ပြီးတော့တွေးလိုက်တာဒီတွေးတာဘာလို့တွေးတာတော့ဆိုသဘာဝလက္ခဏာကိုတွေးတာအတုံးခဲဆိုတာသူ့ရဲ့သဘာဝကိုပြောတာဥပမာမဲ့အတုံးခဲလို့မတွေးဘဲနဲ့ခေါင်းလို့တွေးမဲ့အယိုးလို့တွေးမဲ့ဆိုရင်ဒါဝါတာဖြစ်သွားပြန်ပြီနော်ပြည့်ညက်ပဲရောက်သွားပြန်ပြီဟောဖယ်ဟာပဲဖြစ်ဖြစ်သဘောအားဖြင့်ဘယ်နေရာပဲဖြစ်ဖြစ်တောင်ကြီးကိုကြည့်မလားတစ်ပင်ကိုကြည့်မလားတစ်ပင်မှာကြည့်လိုက်ရင်လည်းအတုံးခဲရှိတယ်အရေးရှိတယ်အပူရှိတယ်လေတာရှိတယ်နေရညာရပဲกว่าတယ်ရှိတယ်အလုံးရှိလို့ဒီပုံစံဖြစ်တယ်ဒီပန်းလေးတပွင့်ကြည့်အောင်နော်အတုံးခဲရှိတယ်အတုံးခဲဖြစ်အောင်စုနေတဲ့စုစီးပေးတဲ့အာဘောရှိတယ်နော်အာဘောရှိတယ်အပူဆိုတဲ့တေဇောရှိတယ်တွန်းကန်ထားတဲ့ဝါရောရှိတယ်ဒီလေးခုပေါင်းစပ်ထားလို့ဒီပုံစံဖြစ်နေတယ်ဒီအတိုင်းအတာတစ်ခုချင်းကြတော့ quantity quantity ရတာမတူဘူးပမာဏချင်းမတူအဲ့ပမာဏပဲကွာဉာဏ်အရောရှိတယ်ဒီခုနဲ့ပဲတော့အဲ့တော့မြတ်စွာဘုရားကအာယုံစိုက်ပြီးတော့ကိုယ်ခန္ဓာကိုယ်ခန္ဓာကိုယ်ကြီးတစ်ခုလုံးမှာဒီ၄မျိုးရှိနေတယ်ဆိုတာကိုအပြန်ပြန်လှတာအချိန်ပေါင်းမြောက်များစွာထိုင်စဉ်းစားကျင်းပေါင်းများစွာလမ်းလျှောက်ရင်းစဉ်းစားအကျင်းပေါင်းများစွာလဲလျောက်ရင်းစဉ်းစားအကျင်းပေါင်းများစွာပတ္တယနေစဉ်းစားဒီအာယုံမဲ့စိတ်ကရောက်နေဖို့လို့တဲ့လို့ဆိုလို့ရတယ်။အဲ့ဒါဒုက္ကမထာနာ။တခါနဲ့ကလုံယုံနေတော့မရဘူး။တောင်းချီသိမ့်ချီအကျင်းပေါင်းများစွာဒီလိုလုံဖို့လို့တဲ့ဆိုတော့တတိထားဖို့ပေါ့။လောက်တိအောင်လို့အောင်လဲတိုက်တာသတ္တဝါဆိုတဲ့အမြင်ပြောက်သွားသေးချင်လို့ကိုယ့်ရဲ့စိတ်ဟာထပ်ပဲမြင်တော့တယ်သတ္တဝါကိုမမြင်တော့ဘူးလူဆိုတာမမြင်တော့ဘူးခေါင်းဆိုတာမမြင်တော့ဘူးလက်ဆိုတာမမြင်တော့ဘူးဆက်ကြည့်လေးပါပဲမြင်နေအောင်လို့အဲ့ဒါအတိုင်းတာတစ်ခုပဲအဲ့ဒီအဆင့်မရောက်သေးလို့ရှိရင်ဒါလှုပ်ဖို့လိုနေသေးတယ်နော်အဲ့တော့ကမ္မထာထုတ်တဲ့အလွယ်လွယ်တော့မရဘူးပေါ့ပဲဟာပဲ
ာကအဲ့ဒီပုံမှာစိတ်ဟာတည်ငြိမ်သွားပြီဆိုလို့ရှိရင်ဒီတက်ကြီးလေးပါပုံမှာစိတ်ဟာထားနိုင်သွားတယ်ဒီပြင်ဟာတွေမဝင်လာတော့ဘူးဆိုရင်ဒါသမာဓိရတယ်လို့ခေါ်တယ်ဆန်တော့မရဘူးဒီကမ္မထံကဥပ္ပစာရသမာဓိပဲဖြစ်တယ်ဘာဖြစ်လို့လို့ဆိုပရမတ္ထတရားဖြစ်လို့ထက်ကြီးလေးပါဆိုတာပရမတ္ထတရားပရမတ္ထဆိုတာဒီလေးနှစ်တဲ့တရားဖြစ်တယ်လေးနှစ်တဲ့တရားဖြစ်သည့်အတွက်ကြောင့်ဆန်းဆိုတာတွေကပြည့်ညက်ပေါ်မှာယက်တိတာဖြစ်တယ်ထီတို့ပရမတ္ထတရားပေါ်မှာယက်တိပြီးတော့ဆန်းရတယ်ဆိုဖြစ်ဘူးနော်တဘာဝကိုသိနေတဲ့ပညာကအဓိကဖြစ်တယ်ဒါကြောင့်မလို့ဋ္ဌိပေးပါကိုအခုလို့အချင်းချုပ်ရှုတယ်ဣမမေဝကာယံယထာထိတံယထာပနိဟိတံတတုသောပစ္စဝခတိယသောပြာကဒီကိုယ်ကာယခြိကိုရှိနေတဲ့အတိုင်းတည်ထားနေတဲ့အတိုင်းထာအဖြစ်ဆင်ញင်ပါပစ္စဝခတိဆိုဆင်ញင်နေဆိုတာတတိနဲ့ပညာနဲ့လုံးလို့ဟောတတိရှိရမယ်ပညာရှိရမယ်တတိရှိရမယ်ပညာရှိရမယ်တက်ပေါ်ပါပဲစေရအဋ္ဌိဣမတ်တမိဆင်ញင်မုံဆင်ញင်နိယအဋ္ဌိဣမတ်တမိကာယေပထဝီဓာတုအာဝေါဓာတုတေဇောဓာတုဝါယောဓာတုတိထိတ္တကြည့်လေးပါးကိုအပြန်အလှန်ထိုင်ပြီးတော့စဉ်းစားနေခြင်းသည်ကမ္မထထိုင်နေခြင်းပဲ။ဟောဒါကိုကိုယ်တိုင်တရဘလောက်ထီအောင်သိသွားတော့ကိုယ်စိတ်သည်ဓာတ်လေးပါးပေါ်မှာယက်တိသွားပြီဆိုရင်ဒါဥစ္စာရတမာရိယပြီလို့ပြောတာ။ဟာဝိပဿနာဖြစ်ပြီလားမဖြစ်သေးဘူးဝိပဿနာအစပဲရှိသေးတယ်ဒါကိုပရိညာနဲ့ပြောမယ်ဆိုရင်ညာတပရိညာသိရမယ့်တရားကိုပိုင်းခြားသိခြင်းဘာတွေသိရမှာတော့ဆိုကိုယ်ခန္ဓာကိုယ်မှာရှိတဲ့ဓာတ်ကြီးတွေပါရှိတယ်ဆိုတာသိတာညာတပိုင်းပရိညာပိုင်းခြားသိရတဲ့ပထမပညာရဘာကိုသိတာတော့ဆိုသဘာဝလက္ခဏာကိုသိတာအဲ့တော့ညတာပြညာတာနဲ့ပြီးလာဆိုမပြီးသေးဘူး။ဘာကြောင့်ဒီဋ္ဌိဖြစ်နေရလဲဆိုရင်ဟောကံကြောင့်ဖြစ်တာရှိတယ်၊ကုထုကြောင့်ဖြစ်တာရှိတယ်၊စိတ်ကြောင့်ဖြစ်တာရှိတယ်၊အာဟာရကြောင့်ဖြစ်တာရှိတယ်။အဲ့ဒီအကြောင်းတရားတွေအကြောင်းဖြစ်တယ်ဆိုတာကိုသိလာလို့ရှိရင်ပစ္စယပြိခာညာဓာတ်လေးပါးကိုသိနေတာကဒိဋ္ဌိဝိတ္တုနာမရူပပြိခာညာနာမရူပပြိဋ္ဌာဉာဏ်ကိုပဲဒိဋ္ဌိဝိတ္တုလို့ခေါ်တာ။နော်ဒိဋ္ဌိဝိတ္တုဆိုခုအမြင်ဟာဆင်ကျက်သွားပြီ။အရင်တော့ကအမြင်ဟာမှားနေတယ်။တရားလို့ထင်နေတယ်အမြင်ကြီးကမှားနေတယ်။ခုတော့ဒီဋ္ဌကြီးလေးပါပဲလို့သိလိုက်တာဒါအမြင်မှန်သွားပြီ။ကိုမရှင်းသေးဘူး။ဋ္ဌကြီးလေးပါဟာတကယ်ရှိဖြစ်တယ်။အရောဟာမရှိဘူးဆိုတာကိုမရှင်းမင်းသေးလို့ရှင်ကိုယ့်ကိုမိကုန်နေထုတ်ချင်ကိုယ့်ကိုရှင်းချင်နော်ကိုယ့်ကိုရှင်းချင်ကိုယ့်ကိုရှင်းချင်ရမှာပါတော့ကိုယ့်ခန္ဓာကိုယ်မှာရှိတဲ့အစိတ်ပိုင်းတွေနဲ့ရှင်းချင်ဒီထဲမဲ့ငါပဲဟာလဲမျက်စိကငါလားနားကငါလားနှာခေါင်ကငါလားမျက်စိကငါဆိုလို့ရှင်ငါတွေအများကြီးဖြစ်နေမျက်စိကလည်းငါမဟုတ်ဘူးယုတ်တရားတသက်ပဲနားကငါလားငါမဟုတ်ဘူးတရားမဟုတ်ဘူးအလုံးခန္ဓာကိုယ်တစ်ခုလုံးကိုစစ်စစ်မေးမြန်းကြည့်လိုက်တဲ့အခါမှာလူလို့ပြောစရာတစ်ခုမှမရှိတော့မရှင်းသေးဘူးဆိုရင်ထပ်ပြောမယ်တစ်ပင်လူတိုင်းသိတယ်တစ်ပင်ထပါရုံးမေးတစ်ပင်လို့ပြောမှာခဲ့တော့တစ်ပင်ရှာကြည့်ရအောင်တကယ်ရှိလားတစ်ပင်ကိုရှာကြည့်မယ်တပင်ကိုတပင်ရှိသည်မအကုန်လုံးတူလိုက်တူပြီးအခေါ်တွေနဲ့စစ်ကြည့်လိုက်အမြင့်ကိုတပင်လို့ခေါ်ရလားမဟုတ်ဘူးအမြင့်ကအမြင့်ပဲပင်စီကိုတပင်လို့ခေါ်ရလားမဟုတ်ဘူးအကိုင်းအခက်ကိုမဟုတ်ဘူးအရွက်ကိုဆိုရင်လည်းမဟုတ်ဘူးအပွင့်ကိုရောမဟုတ်ဘူးအသီးကိုရောမဟုတ်ဘူးအခွန်နေအခောက်တွေကိုရောမဟုတ်ဘူးအတွင်အနှစ်ကိုရောဆိုတော့ရှာကြည့်ရင်ရှာကြည့်ရင်တိပင်းပြောက်သွားတိပ
ပင်စားအကုန်လုံးဘောင်းထားမှာခေါ်ဖြစ်တာလေဟုတ်တယ်မလားသူကလည်းသူအဲ့ဒါလိုပဲကိုယ့်ကိုယ်ကြည့်အကြံမြင့်ပြမဆွေခေါင်းကငါလားလက်ကငါလားကိုယ်ကရငါလားခြေောက်ကငါလားအဲ့လိုစားကြည့်လိုက်ရှားကြည့်လိုက်လို့ရှင်ပျောက်သွားရင်ဒါအဲ့ဒါပြင်းရဖယ်တာနော်ပြင်းရပြင်းရဆိုတာဒီ conventional truthများတော့တူထားလို့ခေါ်နေတဲ့အခေါ်တစ်ခုပဲ generic consensus လို့ခေါ်တယ်။များတော့တူလို့ခေါ်ထားတာ။ဟောအမှန်တရားဖြစ်နေတာ။တကယ်ရှက်ရှာကြည့်လိုက်တဲ့အခါကျတော့တပင်းရှာမတွေ့သလိုငါဆိုတော့လက်ရှာမတွေ့တော့။ဘာပဲတွေ့တော့တက်ကြည့်လိုက်ပါတွေ့မယ်။ထိတဲ့တုတ်တက်လိုက်လို့ရှင်ဉာဏ်နဲ့ယုတ်တွေတွေ့မယ်။ထိုယုတ်ကိုအမိပြုနေတဲ့နန္တရားတွေတွေ့တယ်။ရှုံနေနန်းနှစ်မျိုးပဲတွေ့မယ်။တရောအဆောရရှာလို့မတွေ့ဘူးပြုတ်လို့သူဆိုလည်းရှာမတွေ့တော့အဲ့ဒါလို့မတွေ့သည့်အတိုင်းအောင်ကမ္မထလောက်အောင်ဖြစ်တယ်ဒါဝိပဿနာနော်အဲ့လိုမဟုတ်ဘဲနဲ့ထွက်လေဝင်လေလေးမှတ်ပြီးတော့တမတိလေးရစိတ်လေးညင်သွားတာအဲ့ဒါလို့ဒီနဲ့ချိန်နိုင်ရင်ကတော့တမထပဲရှိသေးတယ်နော်ဒါတော့တမထတော့ထွက်ထိတ်မဟုတ်ဘူးတမရိရလေးနဲ့အဲ့တော့ဘုန်းကြီးတို့လည်းတော့တရားထိုင်ကြည့်တော့တမာတိမရရင်ကမ္မထံလို့မထင်ဘူးမမနာပြောရမယ်ဆိုရင်နော်စာပေအနေနဲ့တော့သိတယ်စာပေအနေနဲ့သိတော့မဟာစီဆရာတော့ကမ္မထံရိတ်တာမှတရားထိုင်ကြည့်တော့ပေါ်ရပေါ်ရမှတ်စရောအဲ့ဘောရရေရှောင်းမနေစိတ်ကပါတော့ဟိုခုံလိုက်ဒီခုံလိုက်ဟိုခုံကူဒီခုံကူအယုံနေပေါ်မှာရှောက်သွားနေတယ်။တမာရီလည်းမရဘူးလို့စိတ်ထဲမှာအောင်းမိမိတယ်။နော်ကိုဖြစ်ပြတာကိုဖြစ်တာကိုပြောပြတာ။နောက်ကြတော့မှသဘောပေါက်လာတယ်။ဩမာစီဆရာတော်ရဲ့ကမ္မထံလမ်းညွှန်ချက်ကတမာတိလောက်တာမဟုတ်ဘူးဝိပဿနာလောက်တာ။အဲဝိပဿနာနဲ့တမာရီတမထနဲ့မတူဘူး။အမထဆရာအယုန်တခုလည်းပုံမှာစိတ်ကိုဆွဲကတ်ထားသလိုငြိမ့်နေအောင်လုပ်တာအဲ့ဒါတမထဝိပဿနာဆိုတော့မဟုတ်ဘူးအလုံးကိုသိနေအောင်လုပ်တာအမှန်သိအောင်လုပ်တာအဲ့တော့ကိုယ်ခန္ဓာကိုစစ်ဆေးကြည့်တာစစ်ဆေးကြည့်လိုက်တဲ့အခါကျတော့ရှိနေတာရုပ်ဆိုရင်ပထဝီရှိနေတယ်အာဝေါ်ရှိနေတယ်တေဇောရှိနေတယ်ဝါယောရှိနေတယ်ဒါပဲရှိနေပါလေဒါနဲ့တိဆောက်အဲ့ဒီလေးခုကိုတွေ့အောင်လုပ်ဖို့လုပ်တယ်။အကုန်လုံးတော့တဖြည်းဖြည်းတော့သိလာမှာပဲ။ဆက်ဆက်ပြီးတော့ဒါပေမဲ့ဒီလေးခုကိုပထမမိအောင်ဖတ်ဖို့လုပ်တယ်။ဒါဓကပ္ပထာအထုတ်တဲ့ခါအဲ့ဒီပုံ။ကပ္ပထာကတော့သူ့နည်းနဲ့သူရှိကြမှာပဲနော်။ဒါဓာတုကပ္ပထာ။ဓကပ္ပထာနဲ့ပတ်သက်ပြီးတော့အဲ့ဒါ။အချိန်ပေါင်းညောင်ပြစွာလုပ်ပါတရဝဆိုတာဘယ်ဟာကိုခေါ်ရမလဲဆိုတာတရဝပျောက်သွားသည်ထင်အောင်လုပ်ပါဓကမထံအာယုံပေါ်မှာပဲရှိနေအောင်လုပ်ပါအဲ့ဒါကမ္မထံလုပ်အထုတ်ခြင်းပဲဖြစ်တယ်ကမ္မထံလုပ်အထုတ်ခြင်းပဲဖြစ်တယ်အတိုင်းဒါကိုအသိဆုံးပဲသူများမေးမနေနဲ့နော်ဘယ်တော့အတိုင်းဒါအထီကိုကိုစိတ်ကဓာတ်တွေပေါ်မှာအာယုံရောက်ပလဲအဲ့ဒါအဓိကမြတ်စွာဘုရားဒီထက်ကတဲ့အရေကဘလို့ပြောဓာတုသောပစ္စဝကတိဓာတ်နေနဲ့ဆင်ញင်ပါတဲ့ဘလောက်ထိဆင်ញင်ရရှာဝတ္တတသိညာအန္တရာထအတိသတ္တဝါဆိုတဲ့အမှတ်သိညာပျောက်သိချင်အောင်လုပ်ပါဓာတုဝတိနေဝစိတ်တန်တန်တဲ့တည်းဓာတ်တဘောအနေနဲ့သာသူ့စိတ်ကငြိမ်သွားမယ်ဒီပုံမှာပဲရှိနေရမယ်လို့ပြောတို့ဆိုလို့ဆိုလို့တာကကိုကိုကိုကြည်တာပဲဖြစ်စီသူများကိုမြင်တာပဲဖြစ်စီတခြားတမဲ့ရုပ်ထုတွေကိုမြင်နေတာပဲဖြစ်စီဘဲဟာပဲမြင်မြင်ဋ္ဌကြည်လေးပါးကိုမြင်မှုလို့ထဲလို့ဆိုလို့ဋ္ဌကြည်လေးပါးကြီးပဲမြင်တယ်အခုဒီမှာပန်းကိုမြင်နေတယ်ဆိုလို့ရှိရင်ဒီပန်းဟာဋ္ဌကြည်လေးပါးနဲ့ဖြစ်ပြီးတော့ပန်းအဖြစ်ပုံဆောင်နေတာဖြစ်တယ်တကယ်အတွင်းနာတာလားကျင်ပန်းဆိုတာမရှိတော့ဘူးဋ္ဌကြည်လေးပါးပဲရှိတယ်ဟာရှိတာတော့အရှိတော်ရကြည့်လိုက်မယ်ဆိုရင်အတုံးခဲရှိတယ်တုံးခဲဖြစ်အောင်စုစည်းထားတဲ့သဘောလေးရှိတယ်တ
Tiro bones and chillao, ma jaw, a boo a bait had up today. T bones and dime, but jaw, don't can bait had it. They see day. I don't bow my dog, Hattie, touchy be babe. You mean them ya, Lumiene, touchy be babe. Go, go, jibe, touchy be babe. And a lot tea. I took full of a dead sort of it. No? Yes, I got Mahadibra not though, ma. A change of horror, Taliba. Taka had tea, but over my thought, Jarrah, tea at this side. Shahulo, what a thought, Jarrah, tea at this side, you horror. Can I go to my seated tap? A be my seated tap. Naku query the horror. Ain't him a pet tap, if she be duty hard, do you have option? Upa, take now. Swellane doing a mayu nature. Swazo T. Tarwalu, Made, Mudalu, Made, Mudmilu, Made, Banu, Made, Dipenu, Made, Ainu, Made, Erinu, Matene, Muriha, Padu, Matena, also, Ditajibi, Bago, Muso, Manita. Aloha. The she was she, the Tibigunetti Sautaresa, Tibiguka, Maga, the Wadiasa. Erago, Miene on Chini will do that ever. Eri do need a Miene solution that Yata Prayna, Ku, Mia, Mandoavi, Titi without it. We better not low messing, Titi without it, Machine and Yahoo, no? Ta, we better not Lanyamoteta. Now, I jump shit is red, down the alley, dealare, dealare, kama, genka, we don't know without tea, bishop, breganya, down the yahoo, singing cigar. Go say, Dema, but tin shah, they do sing, tin shah, shah jam, you do cheat. Daliba, go let dee, daliba, yeah, down the yahoo, let dealare, sure, kaja, oh, tea ha. Prenya, don't you never be honest? Dago, yada, prenya, tia me harigo, tishi chin of yora. Tia me haro tita. Kabra, are you a simango tito abi? Eri a simango tito abi de kajaro. We better not shoot it. But we da ha. Mie the la, babiola. No, babiou sa tita. A mieu sura tila. Chibi, pietuare sura di tila. Bella mamma mieu sura tila. O chechim mamiera go madi di rusi. Kalan lan chido yar. Kalan lan chido yar. Umame duri boasui. Sezunit sezunin a bindiro chido yar. Arua, buila roa kriba sali. Kushi tila. Shiro. Piondoi. Pionai. เอ่อเปียงเปียงละเอริเปียงละเดตบอดิโกสิญญ์สินสัจฉิที่ปันนี่เนี่ยแล้วแหละเฉยๆเปียงนี่ล่ะตลอดเปียงล้วนหมู่เยที่กั่วปะฉันน่ะมุหายุทธิยะจิไม่ด้วยเฉยไปเนี่ยตัวเฉยไม่อยู่เปียงล้วนนี่ล่ะဖြစ်တယ်ตะนี้จ๋าเนี่ยเราเลิกเสร็จเรานี่ที่ปันเนี่ยที่ได้ชื่อมาหมดတော့หมดหมดล่ะเนาะจ๋าจิไม่จ๋าจิ ตะหลอกไปกว่าเลยอารมณ์เปี่ยวมาเลยเปี่ยวนี่ล่ะแท้จริงนี่ว่าแหละเปี่ยวนี่ล่ะเว้ยสอญาติสัพยาเราที่เอาရှင်ญาติถ่าลงสิกบามีหล่องรู้สิดีตอยี้ดีตองยี้ดีวะดันจี้มาได้ปะทุอีตะจี้นี่แหละมีได้ป่ะสิรอเปี่ยวต่อมาเว้ยเนาะตะนี้จ้ะอารมณ์เปี่ยวต่อเอลุเปี่ยวต่อดิ ที่บ่มาหมดแต่ลูกเยขณะโกเรมาสิได้ปฐวีธาตุเป็นมาไม่เปี่ยวแพ้สิมะเลยอารมณ์ไข่มาได้ตันนี่ตองอี้จุไล่ได้คําเปี่ยวตัวได้หมดล่ะอารมณ์เปี่ยวตัวมาสระเปี่ยวเลยหมู่ดิโอสิญญ์สินดาอย่างเป็นมหาดิบรอประมาณตองจ้ะรอไอ้ลูกอธิสิทธิ์ขอได้ขอบ่งะชังเกงสิอิสัตตังปิสัตตังกัคคลังคริกตังอุปาไตนะ ขณะโกเรมาอลุเยอติติกุขณะมาရှိတယ်အတုံးခဲ့သဘောအဲ့ဒီအတုံးခဲ့သဘောတွေကိုပဲတတော်လို့ထင်နေတယ်တဲ့ဥပဒေနာ
အလုပ်တင်နေငါအလုပ်တင်နေအဲ့တော့မထင်ဘူးလားဆိုထင်တာပဲလေသူတွေကပြောတာပဲငါမျက်လုံးငါကိုယ်ငါစပင်အဲ့တော့ငါစပင်တို့ပြောတဲ့ဟာကဒါပထူးတက်ကိုဆွဲလာတာပဲလေသူတို့ပဲပထူးကြီးဆိုတဲ့အနေနဲ့တော့မဟုတ်ဘူးစပင်အနေနဲ့ဆွဲလာတာဒါမှမဟုတ်လှပြင်တာငါစပင်ဖြူနေပြီဆိုဆေးဆူ ပြောရမယ်ဆိုရင်ဒါတွေကိုပထဝီဓာတ်ကိုအကြောင်းပြုပြီးတော့လူတွေကစိတ်ညစ်တာအားလို့ပြောတာတို့ဖြစ်နေတာအားကြောင့်ဖြစ်တာအဲ့ဒါကြောင့်ငါစပင်းဆိုတဲ့တွေ့မဟုတ်ပဲနဲ့ပထဝီဓာတ်သက်သက်ပဲလို့သာစဉ်းစားကြည့်လိုက်ဒါပထဝီဓာတ်ယုတ်တရားသက်သက်သာဖြစ်တယ်ငါလည်းမဆိုင်ဘူးငါနဲ့ငါလည်းမဟုတ်ဘူးလို့သာတွေ့လိုက်အဲ့တွေ့လိုက်လို့ရှိရင်ပြောက်သွားမှာခုနာ အဲ့လိုဆိုလိုတာကမ္မထာဆိုတာလွဲမှနေတဲ့တွေးပေါ်မှာလောဘဖြစ်တယ်တွေ့တတ်မှုတွေဖြစ်တယ်တောတာဖြစ်တယ်နော်အဲ့ဒီလောဘတောတာဖြစ်နေတဲ့မြတ်ကလပ်ပါလုံးစိတ်ငြိမ်းချမ်းမှုဆိုပြန်တယ်ပြန်တယ်စိတ်ငြိမ်းချမ်းမှုရဝရကြတော့အတွေးကိုပြောင်းဖို့ပြောင်းမပြောင်းလို့မရကာလို့တွေးနေတဲ့မြတ်ဘယ်တော့မှချစ်ချင်မုံညင်လွတ်မှာမဟုတ်ချစ်ချင်မုံညင်မလွတ်ရင်ဘယ်တော့မှတော့ကလုံးမှာ ခွဲချမြင်နေဦးမှာပဲအဲ့ဒါကိုပျောက်ဖို့တလေးပါကမ္မထာကိုအထောက်ထားကမ္မထာအထောက်တာမှန်သမျှအဲ့ဒါအဓိကပဲဘာလို့ဖို့ပျောက်ကမ္မထာအထောက်တာလို့ဆိုတွေ့တာမှုပျောက်အောင်လုပ်တာဘာဖြစ်လို့တွေ့တာမှုပျောက်အောင်လုပ်ရအောင်ဆိုရင်တွေ့တာမှုရှိသမျှသောကရှိမှာပဲနော်သောကရှိနေရင်ဘယ်တော့မှမငြိမ်ချမ်းဘူးအဲ့ဒီဒုက္ခကလွတ်ချင်တယ်ဆိုရင် တွေ့တာမှုဖြောင်းတွေ့တာမှုဘာနဲ့ဖြောင်းမလဲအသိဉာဏ်နဲ့ဖြောင်းအသိဉာဏ်နဲ့ဖြောင်းတခြားနည်းနဲ့ဖြောင်းလို့ရအောင်အသိဉာဏ်နဲ့ပဲဖြောင်းဒါမှမဟုတ်သိအောင်လုပ်တာကမ္မထာအထောက်ထားဆိုသိအောင်လုပ်တာအဲ့ဒီအသိသည်တွေ့တာမှုဖြောင်းဖြောင်းနိုင်တဲ့အသိဖြစ်ရတယ်နော်တွေ့တာမှုကိုအပေးတဲ့အသိမဟုတ်ဘူးတွေ့တာမှုကိုပျောက်စေတတ်တဲ့အသိဖြစ်ရတယ်ဒါကြောင့်မို့ ဆရာဒီမဟာဒီပတ်မတ်တော့ဟောတာတော့စင်တာဒီပုဒ်ရာဟောတာဒါပေမဲ့ဖရာဟောနော်အဲ့ဒီမှာရှန်ကင်းစီအစ္စတံပစ္စတံကက်ခလံခရိကတံကက်ခလံခရိကတံဆိုမာရဲအရာလေးကိုခန္ဓာကိုယ်ထဲမှာစမ်းကြည့်လိုက်မာရဲနေရာလေးရှိတယ်လေပထဝီဆိုတာစမ်းလို့ရတယ်ဟာပဲပထဝီဆိုတာစမ်းတတ်လို့ရတယ်ကံကြည့်လို့ မာရဲအရာပြော့အီးနေတဲ့အရာဒါပထူကြီးပဲเนาะအဲ့ဒါကိုဖုတ္တပယုံလို့ခေါ်တာပဲတိဇောကလည်းစမ်းကြည့်လို့ရတယ်ပူရာအေးတာတိဇောပဲလေးကလည်းစမ်းကြည့်လို့ရတယ်တွန်းကန်နေတဲ့ရွေးရှာနေတယ်ဒါလေးရဲ့သဘောအဲ့ဒါလို့စမ်းသက်ကြည့်ခြင်းအဖြစ်ရနိုင်တဲ့အရာတွေဒါရှိတယ်ဆိုတာသိကြတယ်ပေါ့ရှိတယ်တကယ်ရှိတယ် စမင်းဆိုတာတကယ်ရှိတာလားလို့မေ့ကြည့်လိုက်တဲ့အခါအသိဉာဏ်နဲ့မှသွားပြီးတော့ဂိုင်းကြည့်တယ်။အော်ဒါမမလေးပဲ။ဒါပဲသိပါလိမ့်။စပင်းတို့ခေါ်တာကကိုယ်ကသတ်မှတ်ပြီးခေါ်နေတာ။ဟုတ်လား။မမခန္ဓာကိုယ်ထဲမှာရှိတဲ့မာတဲ့အရာလေးပဲ။ဆိုတော့အဲ့ဒါတို့တော်ရည်ရဲ့ခေါ်နေတဲ့အခေါ်ဝေါ်တွေအကုန်လုံးပျောက်သွားအောင်ရှုနိုင်ရမယ်လို့ဆိုတာမရှုနိုင်ရင်ဘာလို့ ဥပဋ္ဌိနငါလို့ထင်နေငါလို့ထင်နေအဲ့ဒီဆွဲလက်မှုမပြောင်းနိုင်အဲ့ဒါပျောက်သေးထီအောင်ရှုပါလို့သူတို့ပြောတာနော်အဲ့တော့တခုတည်းတည်တာမဟုတ်ဘူးဘယ်နေရာကိုကြည့်လိုက်ကြည့်လိုက်အလုံးပေါင်းဆက်နေတာအဲ့ဒါပဲပေါင်းဆက်နေတဲ့အခါမှာသူ့အလုပ်ကိုသူလုပ်ကြတယ်ပထဝီရဲ့အလုပ်ကပါလဲရှုတဲ့အလုံးရဲ့တိရအနေနဲ့သူ အတုံးခဲဆိုတော့သူ့ပေါ်မှာအလုပ်ရှိတယ်။ဘာတွေရှိလို့ဆိုရင်အဲ့ဒီအတုံးခဲဖြစ်နေတဲ့ပေါ်မှာဘာတွေရှိလို့ဆုစီပေးတဲ့အဘောရှိတယ်။နော်။လွန်ခဲလာရင်ရုတ်ထွက်သွားတယ်။အရေးဖြစ်သွားတယ်။အဲသူကယော်နယ်လို့ရှိရင်ဆုစီပေးတယ်။ချုံမုတ်တွေကိုရေနဲ့ဖြော်ပြီးတော့ဆုလိုက်တဲ့အခါကျတော့အတုံးကြီးဖြစ်လာတယ်။မုံတုံးဖြစ်လာတယ်။ဒါရေကဆုပေးတာ။အဲ့ဒီသဘောပဲ။
အဘောဆုလိုက်တဲ့အခါဒုံခဲဖြစ်လာတယ်အဲ့ဒီဒုံခဲကိုမာလာစေတာကအပူပဲအပူပေးလိုက်ရင်မာလာတယ်မာလာတယ်သူကဘာလို့လုပ်စေပုတ်သွားတာမဖြစ်ဘူးအပူပေးတာဒီအတွက်ကြောင့်သူကပုတ်တာအဲ့ဒီတဲ့ထဲ့သွားတဲ့အတွက်ကြောင့်ပုတ်မသွားဘူးပြောင်းလဲမသွားဘူးထိန်ထားတယ်အဲ့ဒါတိစောဒီပုံမှန်တဏ္ဍာနေမပြောက်အောင်ဆွဲထားတယ်တွန်းကန်ထားတယ်အဲ့ဒါကဝါရော အဲ့တော့အလုံးဟာဗမွင့်နေတဲ့ဘွင့်ကြည့်လိုက်အခုလို့ပုံသဏ္ဍာန်လေးဖြစ်နေတာဟာတတ်လေးပါးကပုံဖော်ထားတာဖြစ်တယ်အဘောကဆုစီပေးထားတယ်တေဇောကမာစေတယ်နော်ဝါယောကတွန်းကပေးထားတယ်အဲ့ဒါကြောင့်မလို့ပန်းပွင့်လေးဟာပုံစံလေးတစ်ခုဖြစ်လာတယ်အဲ့ဒီပုံစံလေးမပြတ်တိနိုင်တာဟာတတ်လေးပါးရဲ့ဆွမ်းဆောင်မှုလို့ပဲတို့အဲ့ဒါ အားလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးအချိန်တိုင်းပြည့်စုံသွားမယ်ရတာဖြစ်တယ်လို့အဲ့လိုတတိယနဲ့ပတ်သက်ပြီးတော့ရှုမှတ်ပွားများအဲ့တော့ရှုမှတ်ပွားများတဲ့အခါမှာတတိယကိုသိဖို့အတွက်ညာတပြိညာနဲ့သိဖို့အတွက်ကဘာတွေတို့အတုံးဆိုလို့ရှိရင်ဒီလက္ခဏာရတ္တပစ္စုပ္ပန်ပဋ္ဌာန်ဆိုတာရှိတယ်နော်လက္ခဏာဆိုတာအမတ်သားနဲ့အတည်ရ အမှတ်သားဆိုတာပုံသဏ္ဍာန်နဲ့တမျိုးစီသူ့ရဲ့အမှတ်လက္ခဏာတွေကတမျိုးစီပဲအဲ့ဒီတဘာဝချင်းမတူကြဘူးဥပမာပထဝီရဲ့အမှတ်သားအဘောရဲ့အမှတ်သားဒေဇောရဲ့အမှတ်သားဝါယောရဲ့အမှတ်သားမတူမတူတဲ့လို့စွမ်းဆောင်မှုဆိုရယ်ဆောင်ရွက်မှုကိစ္စတွေကလည်းမတူဘူးပုံဖော်တာလည်းပဲမတူကြဘူးဒါဖြင့်ပထဝီရဲ့အမှတ်သားကပါတော့ ကြည့်လိုက်လို့မာတယ်ပြောတယ်မာချင်းပြောချင်းသည်ပထဝီရဲ့မှတ်သားပဲမာတယ်ပြောတယ်ဗာနဲ့သိလို့ရတယ်ထိကြည့်လို့သိလို့ရတယ်နော်ကိုင်ကြည့်လို့သိလို့ရတယ်ဘာလို့လဲတော့သူကဖွတ်တတ်ပါယုံကိုကာရနဲ့ထိပြီးတော့မှအသိဆိုဖြစ်တယ်အဲ့တော့ကိုကာရနဲ့ဆက်သက်ပြီးတော့ကြည့်လိုက် ပထဝီဟာမာတယ်ဥပမာတန်ကြောင်းကန်ကြည့်မာတယ်ရှုံကန်ကြည့်ပြောတယ်မာတယ်ပြောတယ်ဒုက္ခနာကောင်မလည်းပဲအယိုးဆိုရင်မာတယ်ဇန္တာတွေကပြောတယ်အသားတွေကပြောတယ်မျိုးစုံရှိတယ်အဲ့ဒီမာခြင်းပြောခြင်းသဘောတည်းပထဝီရဲ့မှတ်လက္ခဏာပဲဖြစ်တယ်အဘောဆိုတာကြတော့ပါရပြောတာပြောတာမဟုတ်တော့သူကြတော့သူကြတော့ဆုစီပေးတယ် အပန္ဒနာဆိုဖွဲ့စည်းပေးတယ်ဒီချုံမုံလေးတွေကိုရေကနေဆူစီလိုက်တဲ့အခါအတုံးခဲဖြစ်လာတယ်အဲ့ဒါသူ့ရဲ့ဆောင်ရွက်မှုပဲသူ့ရဲ့လက္ခဏာပဲရေးများသွားလို့ရှိရင်စီးကုန်ရောရေကပိုများသွားရင်စီးသွားတယ်သူကလည်းသူတုံးခဲဖြစ်အောင်ဆိုလို့ရှိရင်ရေကဆူစီတဲ့သဘောလွန်ခဲလာလို့ရှိရင်ယူထွက်သွားတဲ့သဘော ဘာမေးရူပါလို့ဆိုအကြီးပြောဝင်သွားအကြီးပြောတဲ့သဘောလေးသူကသဘောနှစ်ခုရှိတယ်နော်ပက်ကရဏယူစီခြင်းဆိုတာလေသဘောအဖန္တနာဆုစီပေးတဲ့ဟာသဘောသူမှနှစ်ခုရှိတယ်အဲ့တော့ဆုစီတာလည်းပဲအဘောပဲယူစီသွားတာလည်းအဘောပဲရှင်းဆိုတာတင်တိုင်းစီကြသွားတာပဲလေခွဲထည့်ထည့်တာလို့သာ အဲ့တော့ယူစီသွားတာတခုခြေကပထဝီတက်တဲ့အလုပ်ကိုဆူစီပေးတယ်အတုံးခဲဖြစ်အောင်လုပ်ပေးတယ်ဒါအဘောရဲ့ဆိုရခြင်းတေဇောကြတော့အုံနှတ်တာလက္ခဏာပူခြင်းသဘောပူတဲ့အေးတဲ့လူသားပြောကြတာဘယ်ဟာကအဋ္ဌကလဲပူတာအဋ္ဌကလားအေးတာအဋ္ဌကလားတေဇောလို့ခေါ်တဲ့ဖြစ်ပူတာအဋ္ဌကဒါကြောင့်မို့ဒင်ပရိချာပြောတဲ့အခါ အပူချိန်ရောသွားတာကိုပဲအေးတယ်လို့ခေါ်တာမဟုတ်လားအပူပဲအဓိကဒါကိုတေဇောဆိုတဲ့သဘောအပူချိန်မြင့်တက်လာရင်ပူတယ်လို့ပြောတာအပူချိန်ရောသွားတာကိုအေးတယ်လို့ပြောတာအေးခြင်းဆိုတာတကယ်မရှိဘူးပူခြင်းမရှိတယ်ဒါကိုတေဇောဆိုတာအပူနာမည်ကတေဇောဆိုတာအပူနော်အဲ့တော့ ပူမှုကတေဇောရဲ့သဘောပူရင်ဒါက
တိဇောတဲ့ဘောဝါယောတကြတော့တွန်းကန်ထားတယ်နော်ဒီပန်းမွင့်လေးကဒီတိုင်းနေတာတွန်းကန်မှုရှိတယ်နောက်တနည်းကဘာလို့ဆိုလို့ရှိရင်ဆွဲစုထားတယ်ဆွဲစုထားတယ်ပြတ်သွားအောင်ဆက်ဒီပုံတရံလေးပြတ်သွားအောင်ဆွဲစုထားတဲ့သဘောရှိတယ်အဲ့ဒါဝါယောရဲ့သဘောလို့လူတွေဟာလူပုံစံပေါ်နေတယ်ပန်းမွင့်လေးဟာပန်းမွင့်လေးပုံစံပေါ်နေတယ်တစ်ပင်လေးဟာတစ်ပင်ပေါ်နေတယ်အလုံးတိပုံစံပေါ်နေတဲ့ပုံဖော်နေတဲ့အရာခတ်သိသည့်ထัจကြည့်နေပါပဲအဲ့ဒါကိုအယုဆိုင်ပြီးတော့ထัจကြည့်နေပါပဲမြင်အောင်ကြိုးစားရမှာဖြစ်တယ်အဲ့လိုမြင်အောင်ကြိုးစားရှုမှတ်တဲ့ကမ္မထံကိုထက်ကမ္မထံလို့ခေါ်တယ်ထက်ကိုပဲစိတ်ထဲမှာနှလုံးသွင်းတာကိုဓာတုပနတိကာရလို့ခေါ်တယ်ထိတက်လေးပါးကိုတစ်ခုနဲ့တစ်ခုမတူတာခွဲခြားသိတာကိုဒါဒုစတုဒတုဝါထာတာလို့ခေါ်တာမတူဘူးဆိုသိနေရတယ်နော်မတူဘူးဆိုသိအောင်အဲ့တော့ပြန်ပြောပြမယ်ပထဝီရဲ့အမှတ်လက္ခဏာကဘာလို့ဆိုရင်မာခြင်းပြော့ခြင်းနော်မာကြောလာခြင်းဒီပထဝီရဲ့လက္ခဏာသူ့ရဲ့ဆောင်ရွက်မှုကဘာလို့ဆိုရင်ရှုပ်အားလုံးကိုဆောင်ပြီးဆက်ရုပ်အားလုံးရဲ့တိရဖြစ်တယ်ကိစ္စလို့ပထဝီရှိမှဇန်နေယုတ်ရတီးလို့ရတယ်။ဥပမာဒီပန်းမွင့်လေးဟာအဝါလည်းပထဝီပေါ်မှာတီးနေတာပဲ။တိဇောကလည်းဒီပထဝီကိုပဲယဉ်ကျေးစေတာပဲ။ဝါယောကလည်းဒီပုံစံတိုင်းပေါ်နေတာ။အလုံးကပထဝီပေါ်မှာတီးနေစေ။အမကငါပထဝီပဲဖြစ်တယ်နော်။ဒါကြောင့်မို့ပထဝီသည်တိယာကိစ္စရှုပ်တရားအလုံးရဲ့တိယာကိစ္စကိုဆောင်ရွက်တယ်လို့ပြောမှာ။နော်သူရဲ့ဆောင်ရွက်မှုကသူကတိယာရှုပ်အလုံးကိုထမ်းဆောင်ထားတယ်သူပေါ်မှာတည်တယ်မြေကြီးပေါ်မှာအဆောက်ဦတွေသစ်ပင်တွေတောတောင်တွေအလိုမြေကြီးပေါ်မှာရှိကြတယ်မဟုတ်လားအဲ့ဒါလိုပဲပထဝီပေါ်မှာယုတ်တရားအလုံးဟာယက်တိနေတယ်ဒါကြောင့်မို့ပဋိဌာနရတာတဲ့ရှုပ်အလုံးရဲ့တိရဆောင်ရတယ်နောက်တံပဋိသနာပစ္စုပဋ္ဌာနာပထဝီဆိုတာအလုံးကိုခံထားတဲ့သဘောပဲဘယ်ဟာတွေကိုခံထားတာတုံးစေအဘောလည်းသူ့ဘောမှာရှိတယ်။တေဇောကလည်းသူ့ဘောမှာရှိတယ်။ဝါယောဆိုလည်းသူ့ဘောမှာရှိတယ်။အဲ့တော့အလုံးကိုသူကစမ်းဆောင်ထားတဲ့ဟာဖြစ်တယ်။ကွန်တိန်နာတို့လိုရစီပါ။နော်။သူ့ထဲမှာအကုန်ရှိတယ်။ပထဝီဘောမှာအလုံးရက်တည်ကြတယ်။အဘောကျတော့ဘာရောလဲ။အဘောကရှူစီးခြင်းလက္ခဏာရှိတယ်။ရှူစီးတဲ့အရာတစ်ခုသည်တိုးပွားလာတတ်လို့ဖြူဟနရတာတူးစီတတ်တဲ့ကိစ္စရှိတယ်။သင်္ခါပစ္စုပ္ပတ္ထနာအလုံးကိုကွဲပြဲမသွားအောင်ဆုစီပေးတာသူပဲ။ဒါမို့အစိုးထက်ရှိနေတဲ့မြတ်ကာလပတ်လုံးအလုံးစု၆တော်လို့ရှိရင်ခါကွဲပြတော့နော်။အဲ့ဒါအဘောရဲ့ဆန်းဆောင်မှု။မြေကြီးဟာစိုးနေလို့ရှိရင်တခဲတဲ့လို့ဖြစ်မနေဘူးလား။မြေကြီးက၆တော်ပြီဆိုရင်မုတ်လေးဖြစ်တော့ကုန်တယ်။အဲ့ဒါပထဝီအဘောရဲ့ဆန်းဆောင်မှုလို့သူတို့ပြောတယ်။အဘောဒနောက်တစ်ခုတေဇောဒဆိုတာကြတော့ပူခြင်းလက္ခဏာပူတဲ့အရာသည်ပြိပါစနာရှင်းလာစေတတ်တယ်။ဘာပဲအသီးလေးဟာအစာထွက်လာကြတော့စိတ်စိတ်လေးရှင်းလာတဲ့အခါကျတော့ဝါသွားတယ်လို့ပါလို့အယောင်လေးပြောင်းတာ။တိရွက်ကလည်းပဲထွက်လာတော့ကလူလူလေးနောက်တစ်ခါရှင်းလာ။အဲ့တော့တေဇောသည်ရှင်းစေတယ်။ဟုတ်တယ်။လူခေါင်းနဲ့ဖြူလာတာတေဇောပဲ။တော့ချူလာတာတေဇောပဲအေးရီတော့လာတာတေဇောပဲသူကြမလို့ပြောကောနော်သူကနေပြီးတော့လှုပ်တဲ့အခါမှာဒီပြောင်းလဲလာတာအဲ့ဒါကိုပြိပါစနာပါရှင်းချက်လာစေတတ်တယ်ချက်လာစေတတ်တယ်ချက်လာတော့ဘာဖြစ်လဲမတ္တဝါဒုပ္ပတ္တနာပစ္စုပ္ပတ္တနာသူကထမင်းမြမချက်ခင်ကတော့ဆန်းစည်းရမာတယ်သမင်းချက်လိုက်တဲ့အခါအပူပေးလိုက်တဲ့အခါပျော့တာတာဒါသမင်းချက်တာနဲ့ဆိုအဲ့ဒီသမင်းစီးတွေကပျော့လာအဲ့ဒါအပူကြောင့်ဖြစ်တာတော့အမျိုးဆုံးပေါ့နော်ရှေးကိုအေးပေးလိုက်တဲ့အခါကျဒါလည်းတိဇောပဲရှေးကိုအေးဒီဂရီအရင်ဆုံးပေးလိုက်ပါဖြစ်တာအခဲဖြစ်သွားတယ်ရှေးခဲဖြစ်သွားတယ်နော်ရှေးကခဲသွားတယ်အဲ့ဒီရေကိုပဲအပူပေးလိုက်တော့ပါဖြစ်သွားတယ်အငွေဖြစ်သွားပြန်
ဒီဆိုရဲစောင်းဆောင်မှုတွေတို့သူတို့ဆိုလို့တယ်ပေါ့နော်မတ္တဝနုပ္ပတနာပစ္စည်းဝါယောကြတော့ဝိထမနာတွန်ကံပေးထားတယ်လေးမရှိရင်ပြုတ်လဲသွားတယ်ဒီရဲ့တွန်အားရှိတယ်သမုဒိရဏရတာရွှေရှားစေတယ်ဟိုရွှေလို့ရတာဒီရွှေလို့ရတာလေးပဲမရွှေနိုင်တဲ့လူလေးဖြတ်ထားတယ်လို့ပြောကြတယ်မဟုတ်လားဟုတ်တယ်မဟုတ်လားလေးဖြတ်သွားပြီ ဒီရှိနေမှာသူကရွှေလို့ရအဲ့တော့ဆင်းပြညာတော့ပြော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 ပေါ့အာယုံကြောတွေတို့ပါတော့เนาะအဓိကကတော့ဝါရောပဲအဲ့ဒါအဓိကသမုဒိရဏအဖိနိဟာရပစ္စုပ္ပတနာဆိုပို့ဆောင်ပေးတဲ့အလုပ်ကိုလုပ်တယ်ဟိုနာရွှေမယ်ဒီနာရွှေမယ်လေးပါလို့ရွှေလို့ရရွှေရှားစေတယ်အဲ့တော့အားလုံးပေါင်းလိုက်တဲ့အခါကျတော့မြင်းမြင်းသမ ्या တတော်ဟာတက်ရှိတတော်ဟာပဲဖြစ်ဖြစ်တမဲ့တတော်ဟာပဲဖြစ်ဖြစ်ကြည်လိုက်တာအလုံးဟာတက်ကြည်လေးပါတက်ကြည်လေးပါကိုညံအောင်ကြည့်လို့တော့တယ်ပေါ့တကယ်အရှိသီးတက်ကြည်လေးပါလားရှိတယ်အဲ့ဒီတက်ကြည်လေးပါကိုအမိပြုတ်ပြီးတော့ဒါကတော့လူပဲဒါကတော့သစ်ပင်ပဲဒါကတော့ကဒါကရွှေကြောက်ဒါကရွှေသူကတော့မြို့သားသူကမြို့သမီးစသဖြင့် ပစ္စည်းတွေနမတက်လိုက်တဲ့အခါကျတော့ပါလိမ့်ရှိလားအဲ့ဒီပစ္စည်းတွေပေါ်မှာဆွဲလန်းတဲ့တမက်တဲ့တဏှာတွေပေါ်လာတယ်ဘုံဒီတဲ့စိတ်တွေပေါ်လာတယ်တွေ့တာတဲ့စိတ်တွေပေါ်လာတယ်ပုံဒီစိတ်တွေပေါ်လာတယ်အပိုင်နဲ့သူ့ပိုင်နဲ့ဖြစ်လာတယ်အကဲ့ရွေးတာဓလေးပါးကြီးပဲကြည့်လိုက်မယ်အမိနာမတွေတစ်ခုမှလေးပဲတွေအကုန်ဖြုတ်လိုက်နော်လေးပဲတွေအကုန်ဖြုတ်အတုံးခဲ စုစည်းမှုအရေးပြောမှုပူမှုတွန့်ကန်မှုလှုပ်ရှားမှုဒီသဘောလေးတွေတော့တည်လိုက်လို့ရှိရင်ခုနလူချင်းမှုတွေရော့မသွားဘူးလားအဲ့ဒါကမ္မထာရဲ့ဆောင်းဆောင်မှုပဲအဲ့ဒါအတွက်လှုပ်တာလှုပ်တာအဲ့ဒါကိုလည်းသဘောပေါက်ဖို့လိုတယ်နော်သူကမ္မထာထိုင်တာဟာတဏ္ဏတော်ဝရီထပ်ဖြစ်ဖို့မဟုတ်ဘူးတချို့ကကမ္မထာထိုင်ပြီးတော့ငါကဘလောက်ထိုင်နိုင်နေလဲဆိုတာလည်းဖြစ်လား အာသမာရိယကောင်းတာသူများတွေကငါလောက်မထိုင်နိုင်ဘူးဆိုတော့အဲ့ဒါတွေသွားလုပ်ပြန်တော့အကုသိုလ်ကပြန်တိုးလာပြန်အကုသိုလ်ကအတ္တတွေပြန်ရောက်လာတယ်အဲ့ဒါတွေမရောက်ရအောင်ဒီသဘာဝတရားကိုသဘာဝတရားတိုင်းသိအောင်စူးစမ်းအထောက်အကူမှာဖြစ်တယ်เนาะအဲ့ဒါလို့သိပြီဆိုတော့မှကမ္ဘာတိုင်းရဲ့အကျိုးက ခွဲခြားဆက်ဆံမှုကြောင့်ဖြစ်ပေါ်လာတဲ့တွေ့တာမှုပုံတိမှုအဲ့ဒီနှစ်ခုကိုရှင်းဖို့ဘာနဲ့ရှင်းတာတော့ဆိုအမှန်သိပြီးတော့ရှင်းတာတလွဲသိပြီးရှင်းတာမဟုတ်ဘူးเนาะအမှန်တရားကိုသိပြီးတော့ရှင်းတာအမှန်တရားကိုသိပြီးတော့ပညာနဲ့ရှင်းတာဖြစ်သွားကြောင့်ဘယ်တော့မှလွဲတာမရှိဘူးတခြားအနေနဲ့ရှင်းရင်လွဲနိုင်သေးတယ်ဒါပညာနဲ့ရှင်းတာ ကမ္မထာတို့တည်းဆိုတာအမှန်တိဖို့အထောက်တယ်အဲ့တော့ပြန်ပြောမယ်ဆိုရင်ကိုယ့်ကိုယ်အဖြေပေးနိုင်အောင်ကမ္မထာတို့တော့ဘာလို့အထောက်တာတော့အမှန်တိဖို့အတွက်အထောက်တာအမှန်တိတာကဘာလို့ဖို့တွေ့တာမှုနဲ့မုံတိဖို့ဖြောက်ဖို့အဓိကတော့တွေ့တာမှုပဲထားပါတော့တွေ့တာမှုကိုဖြောက်ဖို့တွေ့တာမှုကဘာကြောင့်ဖြောက်ရတာတော့တွေ့တာမှုရှိနေတဲ့မြတ်တောကရှိနေလို့တောကကိုဖြောက်ခြင်းတွေ့တာမှုကိုဖြောက်အောင် အဲ့တော့တွေ့တာမှုရှိနေတဲ့တောကရှိတာတောကရှိနေရင်နဲ့မှာမအေးဘူးဘယ်သူမှစိတ်နှလုံးအေးချမ်းမှုဆိုမျိုးအော်ဘယ်တော့မှမအေးဘူးတောကရှိနေအဲ့တော့ပြန်ကြည့်လိုက်မယ်ဆိုရင်တောကဘာကြောင့်ဖြစ်တွေ့တာမှုကြောင့်ဖြစ်တွေ့တာမှုဘာကြောင့်ဖြစ်လဲအမှန်မသိလို့ဖြစ်နေတယ်အီလူရှင်းဖြစ်နေတာပထဝီဓာတ်တို့အဘောဓာတ်ကြီးလေးပါးကိုဓာတ်ကြီးလေးပါးလို့မမြင်ပဲနဲ့သူက အတော့ပစ္စည်းဝတ္ထုတွေအနေနဲ့မြင်နေမယ်ဆိုလို့ရှိရင်တွေ့တာမှုတွေဖြစ်နေပါပဲအဲ့ဒါကိုပျောက်အောင်အသိဉာဏ်နဲ့ဖြောက်ထားအဲ့ဒါကမ္မထာအလုပ်အထောက်ချင်းပဲဖြစ်ပါတယ်ကမ္မထာဆိုတာပါဝနာစိတ်ထဲမှာတတိစွမ်းအားတွေအမှန်မြင်တဲ့ပညာစွမ်းအားတွေတုတ်တဲ့အောင်လေ့ကျင့်ခြင်းဖြစ်တဲ့ဆိုကိုယ်ပါလှုပ်ထားလဲဆိုသိသွားတာဟုတ်တယ်မလားလှုပ်ခြင်းမလှုပ်ခြင်းကသိဖို့ရရဲ့က
Lo chen ma lo chen ne sa ti bu ti da da ma de ya dai di dai lo. Ero pe do wae phi phi ko ha ko ta ya so ra ko ko ti de so a ra pyo da no. Ero mo ba ne ko le so wi so wa a min to da ban phi phi so ong le ma le pe lo ya da ma mho da da. Tu se ko ti da ma mho da no. Ero ja mo lo ko ta na ko ko be ko pe da ne ko dai.ကိုဆင်းကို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 ပြရတဲ့ကုတိုင်အဲ့တော့ကမ္မထာရဲ့ ठी ကြီးကတတိဘလောက်ကောင်းလဲတမာတိဘလောက်ကောင်းလဲတတိမရှိရင်ပညာမဖြစ်ဘူးအားလေးကိုတတိကအာယုကိုယူပေးတာပညာကယူပေးတဲ့အာယုကိုနားလဲတာတည်တာတစ်ခုစီပဲဆောင်ရတာတစ်ခုစီပဲဟုတ်တယ်မလားတတိယကိစ္စနဲ့ပညာရဲ့ကိစ္စမတူဘူးတတိကအာယုန်နဲ့စိတ်ကိုစုံပေးတာပညာကအဲ့ဒီအာယုန်ရဲ့တဘာဝကိုအမှန်သိတာသူ့လို့သူ့လို့ကြမှာပဲမျက်စိကမြင်ုံမြင်တတ်တာမကြတတ်ဘူးနားကကြားရုံပဲကြားတယ်မမြင်ဘူးတဘာဝတရားဆိုတာသူ့ဟာနဲ့သူ့ဆောင်ရတာအဲ့ဒါလေးကိုပူပေါင်းဆောင်ရလိုက်တဲ့အခါတတိကလည်းကောင်းလာတယ်တဘာဝကလည်းကောင်းလာတယ်ပညာလည်းကောင်းလာတယ်တော်တရားလို့ရတယ်ဆိုတာအဲ့ဒါပဲလေတတိပညာတိုးပွားလာတာကိုပဲတရားလို့ရတယ်လို့ခေါ်တာဝိပဿနာဆိုတာပညာနော်အဲ့ဒါကြောင့်မို့ဓိပညာတွေဟာမြတ်စွာဘုရားဟောတဲ့ထင်မယ်ကုသိုလ်တွေထဲမှာဝိပဿနာကုသိုလ်ဟာအမြင့်ဆုံးဖြစ်ပါလေအခုပြောတဲ့ဓာတ်ကိုတိခြင်းဟာညတပညာအစဉ်ကိုပြောတာနော်နောက်ကြရင်တိတတ်တဲ့ဟာတခုမှမမြဲဘူးလို့သိတာကြတော့တိရဏပညာလို့ခေါ်တယ်။ဆုံးဖြတ်လိုက်တယ်။ပထဝီဓာတ်ဆိုတာလည်းမမြဲဘူး။ဖြစ်ပြီးရင်ပြတ်သွားတာပဲ။အာဘောဓာတ်ဆိုတာလည်းမမြဲဘူး။ပြောင်းလဲနေတာပဲ။တိဇောဆိုတာလည်းမမြဲဘူး။ဝါယောဆိုတာလည်းမမြဲဘူး။အဲ့ဒါကြတော့ဝိပဿနာဖြစ်လာပြီ။နောက်အဲ့ဒီမမြဲလို့ပဲမမြဲမှုတွေရဲ့တလက်ဆက်နောက်ရှစ်ထာခံနေရလို့ဒုက္ခအမြဲတမ်းဆင်းရဲခြင်းသည်ကိုကိုပါတတ်နိုင်လို့ကိုထိန်ထိန်ချုံနိုင်ခြင်းမရှိဘူးအဲ့ထက်မှပြုလို့သူလည်းမရှိဘူးခံစားသူလည်းမရှိဘူးကွန်ထရိုးလုပ်နေတာလည်းမရှိဘူးနော်အကြောင်းတရားတွေပေါင်းစပ်ပြီးတော့ဖြစ်နေတာသာဖြစ်တယ်ဟေးပထဝီကမင်းကမာကြောအေးတိဇောကမင်းဘွာရောကအဘောကစုစီပေးတိဇောကရင့်အောင်လုပ်ဘွာရောအဲ့လိုကွန်ထရိုးလုပ်နေတဲ့လူတယောက်မှမရှိဘူးချာသဘာဝတရားတွေအချင်းချင်းအပြန်အလှန်ပေါင်းစပ်သွားခြင်းသာဖြစ်တယ်။ထမင်းချက်အောင်ချက်တယ်ဘသူကချက်တယ်ပြောတော့ထမင်းချက်ကချက်တယ်လို့ပြောတာ။ဟုတ်တယ်မလား။ထမင်းချက်တဲ့သူကဆန်းစေးမယ်၊ရှည်ထက်မယ်၊အိုးနဲ့မိဖွဲ့မယ်ဒါပဲ။သူချက်တာဟုတ်ကလား။ရှည်ရဲ့မိရဲ့အဲ့ဒါလေးချက်သွားတာပဲလေ။သဘောအဲ့တိုင်းပဲ။နော်အဲ့ဒါကိုခြားကဝင်ပြီးတော့ငါချက်တာဆိုလို့မိမလာတော့ပဲမိမလာတော့ထင်းနဲ့ချက်ပေါ့ဟုတ်တယ်မလားငါချက်တာမဟုတ်ဘူးမိရချက်တာအဲ့ဒါလည်းပဲကမ္မထာရှုလို့ရဟာလားကမ္မထာရှုလို့ကာသမားလည်းတူတူပဲငါမောင်းတာလို့ထင်တယ်သူမောင်းတာမဟုတ်ဘူးသူကခလုတ်လေးလောက်ပဲနှိပ်ပေးတာမောင်းတာကနော်တက်စီရှိတယ်အင်ဂျင်ရှိတယ်ဘက်ထရီရှိတယ်ခြားစိတ်ပိုင်းကိရိယာတွေကုန်ရှိတယ်အလုံးအောင်စုပေါင်းပြီးတော့အလုံးလုံးတာကိုသူကတစ်ခုပေါင်းဆက်ပေးလိုက်တာ driving ဆိုတဲ့အလုပ်လေးပဲသူလုပ်လိုက်တာအဲ့ဒီတက်စီကုန်ပြီးတော့သူပါတတ်နိုင်ဟမ်တတ်နိုင်ဘိန်းပေါက်တတ်နိုင်ဝါယာကျူးလေးတစ်ချောင်းပြုတ်နေရဘက်ထရီဒေါင်းနေရသေးလားအဲ့ဒါသဘောကတော့အားလုံးဟာပေါင်းစပ်ထားတဲ့အကြောင်းတရားတွေကြီးလို့မှတ်တာတခုတည်းမဟုတ်ဘူးထမင်းချက်တဲ့ဆိုတာလည်းပေါင်းစပ်ထားတာကဲထမင်းချက်ရင်ကဲစမ်းနေထက်ရှင်းမထက်နဲ့ထမင်းဖြစ်ပါ့မလားရှင်းကြီးထက်တာစမ်းမထက်နဲ့ထမင်းဖြစ်မလားရှင်းတွေးတော့ဖြစ်လာမှာပေါ့နော်ဘာမှမထက်တော့လျက်စစ်ဝါရနေတက်လိုက်ပြီးတော့ပြီးလောက်မှုဖြစ်မှာပဲအဲ့ဒါအဲ့တော့ဆုလို့ရကသဘောပေါက်ဖို့ရအလုံးဟာအကြောင်းနေပေါင်းစုံပြီးတော့မှအကျိုးတစ်ခုထုတ်လို့တယ်
ถ้าจะหมดอาจารย์หาตะคู่เด้หมอบผู้ฤษัตรุบาปะเมียสวดพระขอเด้อาจารย์เนี่ยตู่อาจารย์เนี่ยตู่อาจารย์เนี่ยตู่อาจารย์สัพพัตตะตองมาเว้ญัสสิก็สาจิญเนี่ยดังนั้นสาอุก็ไม่ผ่นได้มุญัสสิอ่ะไม่ผ่นได้เนาะเล็กก็ผ่นไปอ่ะเฮ็ดบ่ล่ะญัสสิอ่ะจิญเนี่ยเล่ยะอะคู่นี้มาบ่ายังจิโลยามนะอย่าบ่เอริตบอเลนี่ก็หน้าถองพี่รอ ပြုတ်လို့သူဆိုတာမရှိဘူးအလုံးပေါင်းနော်ပြုတ်လို့သူဆိုတာမရှိဘူးကာရကဆိုတာမရှိဘူးဝိရကခံစားသူဆိုတာမရှိဘူးအကြောင်းတရားတွေဖြစ်ပေါ်မှုကိုပြုတ်လို့သူလို့ထင်မှားတာအကျိုးတရားပေါ်လာတာကိုခံစားသူလို့ထင်မှားနေတာအဲ့ဒီအထင်မှားမှုကိုပျောက်အောင်ဝိပဿနာကမ္မထာတရားအထောက်အကူဖြစ်တယ်အဲ့ဒါမပျောက်သေးဘူးဝိပဿနာလုပ်မဟုတ်သေးဘူးလို့မအောင်မြင်သေးဘူးလို့သာမှတ်ထားပြီးတော့နော် အဲတမာတိပြီးတော့ရနိုင်တာပေါ့ထိုင်ပြီးတော့ထွက်နေဝင်နေလေးမှတ်နေလို့ရှင်တော့အိတ်ကောင်းခြင်းစားကောင်းခြင်းတော့ဖြစ်ကောင်းဖြစ်လာစိတ်ငြိမ်သွားတာပေါ့အဲ့ဒါကအကျိုးမရှိဘူးလားဆိုရှိပါလေပြန်ပြီးကောင်းတဲ့အလုပ်ကတော့အကျိုးရှိတာကြီးပဲသို့တော့ပညာဖြစ်ဖို့ရေးကြည့်တယ်ဝိပဿနာတရားထွက်ပညာဖြစ်တာဘာကြောင့်တွေ့တာမှုကိုရှင်း ပညာကမှတွေ့တာမှုကိုရှင်းနိုင်တယ်တွေ့တာမှုရှင်းမှဘုံဒီမှုတွေပျောက်တယ်တော့ကတွေပျောက်မယ်အဲ့ဒါရဖို့ရအတွက်ကမ္မထာတရားအထုတ်ကြတယ်လို့သိရှိနားလည်ပြီးတော့နေ့စဉ်နဲ့အမြတတိကြီးစွာထားပြီးတော့ကြိုးစားအထုတ်နိုင်ကြပါစေကုန်သတည်းဒီနန္ဒခင်ဆင်းရဲခြင်းပပြုလို့အသည့်နေ့ဦးတကြံတွင်ကာလအထုဓမ္မသမင်တရားပွဲနှင့်ဆက်လျင်းလူတန်းမှုကိစ္စများဆောင်ရွက်ကြမှာဖြစ်ပါတယ်ဖုရား ဆရာတော်ဘုရားကြီးထံအဆက်ဆွာလူတန်းနိုင်ရန်အတွက်ဆရာတော်ဘုရားကြီးဤကပ္ပိယကာရကအဖြစ်ကိုချမ်းမြေ့အောင်မှဆောင်ရွက်ပေးရန်ဖြစ်ပါတယ်ဒီနေ့တရားလူရှင်များဖြစ်ကြပါသော ကွယ်လွန်သူမိဘနှစ်ပါးဖြစ်ကြသည့်ဦးလာမြင့်ဒေါ်ရင်နုအကိုကြီးဦးမြင့်တန်းဦးမြင့်စိုးတို့အားရည်စူး၍ဒေါ်တန်တာနှင့်ကြံရစ်သူမိသားတစုတို့မှဆရာတော်ဘုရားကြီးထံကပ္ပိယကာရကထံအမေရိကန်ဒေါ်လာ1000လူတန်းပေးရန်ဖြစ်ပါတယ် ဆလဘီဦးချေဝင်းဒေါ်တင်နေအောင်တာမောင်ထက်အောင်တမီမတ်ရှွန်းလဲဝေမိသားစုတို့မှဓမ္မပူဇာ၁၀သိန်းလူတန်းပေးရန်ဖြစ်ပါတယ်ဆလဘီ ကိုယ်စော်မင်းလွင်မနိုင်နိုင်ဝင်တာမောင်စွမ်းထက်အောင်မောင်ပိုင်ဖုံးပြေပက်ထရိုနိုင်းစက်သုံးစီရောင်းဝယ်မိသားစုတို့မှာဓမ္မပူဇာ၁၀သိန်းလူတန်းပေးရန်ဖြစ်ပါတယ်နံပါတ်3မိဘများအာရည်စူး၍မန္တလေးမြို့နေဦးဝင်းသိန်းဒေါ်ကျူကျူထွန်းတာ မောင်အောင်ချမ်းသာဥတော်တော်မင်းဒေါ်အိုးရီမို့တာမောင်ဇေထူလင်းတမီမက်ခင်တော်သာဆန်ရတနာဝင်းမိသားစုတို့မှာဓမ္မပူဇာ၁၀သိန်းလူတန်းပေးရန်ဖြစ်ပါတယ်ဦးအောင်ကြီးဒေါ်နိုင်နိုင်လက်တမီမယမင်းအောင်ကြီးမတ်ကြည်နုအောင်ကြီးမိသားစုတို့မှာ ဓမ္မပူဇာ၁၀သိန်းလူတန်းပေးရန်ဖြစ်ပါတယ်။
Jidrashin, Pamakajo Seattle, Piajine, the Madhaya Dadana Santa, Dio Seattle, the Mawinia Santa, Dio Seattle, Amutai. Pupu Utehu, Papa, Tomumu, Anu Ayizubi, Nedala Nangani, Doctor Mimi Budama, the Mabuza, Nade, Ludambi, and Pibare. Migany Dopu Lo Ayizu, Uso Lai, the Mimiani, Mi. Mayon Tirizo, Midazuruma, the Mabuzang Ade, Ludambi, and Pibare. Molamam Yoni, Ubache, Totemi, Midazuruma, the Mabuzang Ade, Ludambi, and Pibare. Manalemione, Ue Wampio, Tosami, Yadida, Sinin, Sita, Dina, Yawai, Midadruma, Tamabuza, Nade, Ludambi, and Pibare. Yangomyoma, Dolimo, Midadruma, Tamabuzang Ade, Ludambi, and Pibare. เชิงโง่เงี้ยก็ต่ออาพี่เจ้าลูกศิษย์มีสุปาวลูกแดงตัวมาพี่บาร์เลยขมิ้นยังงูมีเนี่ยทอดีดาสันเนี่ยตามมีทอดีดาสันเวเนลูกพี่ธรรมบูชาคนนั้นเองกูเวมีเอาแม่เอามาสู่ตามองทุกอย่างเนี่ยมีดาสุรุมากูเวมีเอาอีเวเนลูกพี่ธรรมบูชาเลดินตรงนั้นทอดาสาวเวทอดคิงเอมีอีเช่นนามีดาสุรุมาธรรมบูชาตรงนี้ อุ้มีเอามีดาสุรุมาธรรมบูชาตะเตาอุ้มโยตอกมาจีมีดาสุรุมาธรรมบูชาคนตะเตาอุ้งเจ้าอุ้งยิสุยตอมมอมเลมีดาสุรุมาธรรมบูชาหน้าเตาตอนนั้นเชื่อมีดาสุรุมาธรรมบูชาตะเตาอุ้งเซิงลาดอเทมีมีดาสุรุมาธรรมบูชาหน้าเตาอุ้ยเอทงดอดาตอกเคนเอจีมีดาสุรุมาธรรมบูชาตะเตยดอเทเอมีดาสุรุมาธรรมบูชาตะเตย ต่อช่อช่อยังงูมีมาธรรมบูชางาดองฟังกันยิ่งอุจิตาวายิ่งยิ่งสุ่ยมีกันยิ่งต่อเส้นเต็นแต่มีแม่มามาเทเสียเลยต่อกวินนานามีดาสุรมาธรรมบูชางาดองกวินใครแม่มีตาหน้าเวมีดาสุรมาธรรมบูชาตัวน้องต่อดีลาวรินเนต่อเตคันยานีมีดาสุรมาธรรมบูชาตัวน้องต่อญาณิตาลี เสียลิมาธรรมบูชาตัวน้องอุคมาเวนโดลาเตมีดาสุรมาธรรมบูชาเตยอุอามุตตะนั้นมีดาสุรมาธรรมบูชาตัวน้องโตมีตมีมักเกคายมีดาสุรมาธรรมบูชางาตองอุมาวนีดอกเข็มยินช่วยมีดาสุรมาธรรมบูชาหน้าตองอุเมียนโตมีดอกเข็มตานามีดาสุรมาธรรมบูชาหน้าเตย อุจินรัตน์เนี่ยอุรัตตามิรัวอุเทลาทะเลทอเอกานันมีดาสุรุมาธรรมบูชาเตยตอนนี้เรามีดาสุรุมาธรรมบูชาเตยกุมิโยมาเมลลามยามีดาสุรุมาธรรมบูชาลีดาวงาดาวอุสามาวายิสุเยตอนเดนเซมีดาสุรุมาธรรมบูชาเตยมังโจสุโมคิดาจะเปรมาธรรมบูชาตัวน้องตอนจิจิเวมีดาสุรุมาธรรมบูชาเตตองอุมยาเวยังกุมิมาธรรมบูชาเตตอง
talking in Midasuma to Mabuza today. Talking in Midasuma to Mabuza Nada. Amya Pabuza, Totida San Midasuma, Amya Goza, Ludambi and Pibare. เจตุရှင်ဆရာတော်ဘုရားယနေ့လူတိုင်းရပါသောကောင်းမှုအဆုစုအတွေ့တရားလူရှင်များနဲ့တကွာတရားနာပြည့်တဲ့ပေါင်းသူတော်ကောင်းတို့နှင့်အတူ30တပုံးကျင်လေကုန်သောလူနတ်မြတ်မာဝေနိယတတ္တဝါပေါင်းတို့ကုသိုလ်အမြကိုစီရရှိကြစေရန်အလို့ငါခြေသက်တွန်ချဝေမြလိုကြသည့်ဖြစ်ပါ၍ခြေသက်ချတရားဟောကြားချင်းမြတ်တော်မူပါယံခြေတော်အဆုံးဥခ၍ယုတ်သေးစွာ ยอดทาอัปปาติเพียอลุสุจังอศีเพียอศีเพียยาดวิโดโดติยาดวิโดโดติธรรมอติญังยาสิเตยังยาสิเตยังชีตัญญะเยธรรมตะเป็นชีญจินบาปิรุจาฤปิรุจาฤธรรมอปะฏะฐานะธรรมฐานะ တရားအလှူတော်ကိုပြေလူကြပါကုန်၏တရားတော်မြတ်ကိုယုတိတိမြတ်စွာမမတ္တာသာအာယုန်ထားလျေနာကြကြပါကုန်၏တရားတော်မြတ်ကိုတတ္တဝတ္ထုအစုစုတို့ဖြင့် ဥသောကြပါကုန်၏ဥသောကြပါကုန်၏ယနေ့ယခုအထုပြုလိုကြရသောဤကောင်းမှုဤကုသိုလ်စုစုသည်ဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏ဤကောင်းထောက်ပံဖြစ်ပါစေတည်းဤပါစေတည်းအပရိသအပေါင်းရောခိယပေါင်းသူတို့စင်တို့အား อาหารดานะอตุโกตุฑัญญะบากุอิอตุโกตุฑัญญะบากุอิกัมมุติกัมมุติเนบันฉันตาอิเนบันฉันตาอะจองถอบันถอบันชิบาสิตรีชิบาสิตรีอิกัมมุอิกัมมุอิโพปากะโกโพปากะโกอมิอภะอมิอภะอโพภะเสมโยญาติโรอะเสมโยญาติโรอะกุตุอะญะ ဝေင္ဘာကုတ်ဤသာသနာတော်ဆောင်နှံ့သာသနာတော်ဆောင်နှံ့လောကဆောင်နှံ့တို့အားလောကဆောင်နှံ့တို့အားကုသိုလ်အမြဝေင္ဘာကုတ်ဤသုံးဆက်တပုံးသုံးဆက်တပုံးရှင်ဤကုန်သောရှင်ဤကုန်သောလုံးစုံများစွာလုံးစုံများစွာတတ္တဝါတို့သည်တတ္တဝါတို့သည်ကုသိုလ်အမြကုသိုလ်အမြကိုစီရကြကုန်သည့်ဖြစ်၍ ကိုယ်စိတ်နှစ်ဖြာကိုယ်စိတ်နှစ်ဖြာချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း